ဒီတစ်ပတ်အာရှစီးပွားရေးကဏ္ဍမှာတော့အမေရိကန်ကုမ္ပဏီတွေကဖိလစ်ပိုင်နိုင်ငံမှာဒေါ်လာ1ဘီလီယံဘူးလာရောက်ရင်းနှီးမြှုပ်နှံမယ်လို့ကြေညာလိုက်တဲ့အကြောင်းနဲ့မြောက်ကိုရီးယားနိုင်ငံလို့မြေတောင်တူတွေကိုတရုတ်က Made in China နာမည်ခံပြီးကမ္ဘာဈေးကွက်ထဲတင်ပို့ပေးနေတဲ့အကြောင်းကိုတင်ပြခြင်းပါတယ်။ကျွန်တော်ညောင်ဝင်းအောင်ပါ။အမေရိကန်ကုမ္ပဏီတွေဟာဖိလစ်ပိုင်နိုင်ငံကိုတွားရောက်ပြီးအမေရိကန်ဒေါ်လာ1ဘီလီယံကျော်ဘူးရင်းနှီးမြှုပ်နှံမှုလုပ်သွားမယ်လို့အမေရိကန်ကုန်သွယ်ရေးဝန်ကြီးဂျီနာရေမွန်ဒိုကတလောကသူ့ရဲ့ဖိလစ်ပိုင်ခီးစဉ်တွင်ကြေညာခဲ့တာပါ။ဆိုလာစွမ်းအင်တက်စစ်ကားထုတ်လုပ်မှုနဲ့ဒီဂျစ်တယ်နည်းပညာစတဲ့ကဏ္ဍတွေမှာရင်းနှီးမြှုပ်နှံသွားဖို့ရှိတယ်လို့ဝန်ကြီးဂျီနာကပြောကြားခဲ့ပါတယ်။ Philippine Alliance is ironclad. American and Philippine နိုင်ငံကြားကမဟာမိတ်ဆက်ဆံရေးအရန်ကိုခိုင်မာလွန်ပါတယ်။အခုထိ290ကျော်တည်တက်လာခဲ့ပါတယ်။လနိုင်ငံအကျိုးစီးပွားအတွက်ဆက်ပြီးတော့လက်တွဲသွားမယ့်အပြင်တည်မြဲတဲ့မိတ်ဆွေနိုင်ငံအဖြစ်ဆက်ရှိသွားမှာပါအမေရိကန်ကုမ္ပဏီတွေလာရောက်ရင်းနှီးမြှုပ်နှံခြင်းအပြင်ဖိလစ်ပိုင်နိုင်ငံသားတန်း30ကျော်အတွက်အလုပ်ကိုင်ခွင့်လန်းတွေရရှိကြမှာဖြစ်ပါတယ်အမေရိကန်ကုမ္ပဏီတွေဖိလစ်ပိုင်နိုင်ငံကိုရောက်လာတာနဲ့အမျှဝင်ငွေကောင်းတဲ့အလုပ်တွေရလာကြမှာဖြစ်တယ်လို့ထောင်နဲ့ချီတဲ့ဖိလစ်ပိုင်လူမျိုးတွေလည်းကျွမ်းကျင်မှုပညာတွေကိုပါရရှိသွားကြမှာဖြစ်တယ်လို့သူမကဆိုပါတယ်အမေရိကန်ကုမ္ပဏီတွေဟာရှိတောင်အာရှနိုင်ငံတွေမှာလုပ်ငန်းတွေထူထောင်ဖို့စိတ်အားထက်သန်နေကြတယ်လို့လည်းဝန်ကြီးဂျီနာကပြောပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုစားကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုကိစ္စတွေဆွေးနွေးအကောင်အထည်ဖော်ဖို့ဝန်ကြီးဂျီနာရေမွန်ဒိုဖိလစ်ပိုင်နိုင်ငံကိုတွားရောက်ခဲ့တာပါ။သူမနဲ့အတူ Green Fire Energy, Google, Visa, United Airlines နဲ့ KKR ကုမ္ပဏီတွေရဲ့အဆင့်မြင့်အရာရှိတွေလိုက်ပါခဲ့ကြပါတယ်။ဖိလစ်ပိုင်မှာအမေရိကန်ရဲ့စစ်စခန်းတွေရှိပြီးနိုင်ငံကြားနှိစက်တဲ့မဟာမိတ်ဆက်ဆံရေးနဲ့ကာကွယ်ရေးဆိုင်ရာအပြန်အလှန်သဘောတူညီချက်တွေရှိကြပါတယ်။ဒီလိုကာကွယ်ရေးသဘောတူညီချက်တွေအပြင်အမေရိကန်နဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေကိုပါလက်ရှိဖိလစ်ပိုင်သမ္မတမာကော့စ်ဂျူနီယာကလိုလားနေတာဖြစ်ပါတယ်ခင်ဗျာ။ဒါကတော့တရုတ်နိုင်ငံအရှေ့ဘက်ကန်ယူရန်ဒေသရှန်တောင်းပြည်နယ်ပင်တူးမြို့ကမြေတောင်တူးထုတ်တဲ့အလုပ်ယုံတွေပါ။ဒီမြို့မှာတရုတ်ကမြေတောင်တူးတွေထုတ်တယ်ဆိုပေမဲ့မြောက်ကိုရီးယားဘက်ကဝင်လာတဲ့မြေတောင်တူတွေကိုတရုတ်တို့က Made in China လို့တစိကပ်ပြီးကဘာပေါ်ကအလှပြင်ပစ္စည်းတင်ရောက်တဲ့ဆိုင်ကြီးတွေစီကိုမြောက်ကိုရီးယားရဲ့မြေတောင်တူတွေတင်ပို့နေတာလည်းဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံဟာအဲ့ဒီမြေတောင်တူတွေရောင်းရတဲ့ဝင်ငွေအဖြစ်နှစ်စဉ်အမေရိကန်ဒေါ်လာတန်းနဲ့ချီဝင်နေတယ်လို့ဆိုပါတယ်။အမေရိကန်နဲ့ကုလသမဂ္ဂရဲ့စီးပွားရေးတန်ခတ်ပေးဆပ်မှုခံရတဲ့မြောက်ကိုရီးယားအတွက်တော့ဒီလိုလျှို့ဝှက်စွာရရှိတဲ့ဝင်ငွေကအတော်ကိုအသက်ရှူချောင်းစေတာပါ။우리가북한건지아닌지정확하게직접우리가북한에넘어가서이몇당두들미얀마리아가ထုတ်နေတယ်ဆိုတာကိုသေချာသိထားကြပြီးမိတ်ရင်ချိုင်းနာစာတန်းလေးကတ်ထားယုံနဲ့တကဘာလုံးကဒီပစ္စည်းကိုဝိုင်းသုံးနေကြမယ်ဆိုရင်တော့ဒါကမြောက်ကိုရီးယားကိုအမေရိကန်ကစီးပွားရေးတန်ခတ်ပိတ်ဆို့ထားတဲ့အချက်ကိုဝိုင်းဝန်းချိုးပေါက်ရာရောက်နေပါတယ်မြောက်ကိုရီးယားထုတ်မြစ်တောင်တူတွေကတရုတ်လက်ရာတွေထက်တောင်ပိုပြီးတက်ရက်ပြီးအနောက်နိုင်ငံတွေအပြင်ဂျပန်တောင်ကိုရီးယားနိုင်ငံတွေအထိတင်ပို့နေတာပါ။မြောက်ကိုရီးယားနိုင်ငံဟာမြေတောင်တူတွေအပြင်သပင်တူတွေလည်းထုတ်လုပ်တင်ပို့နေပါတယ်။2023စီရင်ရမြောက်ကိုရီးယားကနေတရုတ်နိုင်ငံနဲ့တရားဝင်တင်ပို့တဲ့ကုန်ပစ္စည်းတွေရဲ့60ရာခိုင်နှုန်းဟာသပင်တူနဲ့မြေတောင်တူတွေဖြစ်ပြီးဒေါ်လာ168တန်ပို့လောက်ရှိပါတယ်။မြောက်ကိုရီးယားရဲ့နိုင်ငံသားဝင်ငွေ90ရာခိုင်နှုန်းဟာနိုင်ငံသားပို့ကုန်ကဏ္ဍတွေမှာသူ့နိုင်ငံသားတွေကိုခန်းစေပြီးရလာတာတွေဖြစ်တယ်လို့အကဲခတ်တွေကမြင်ပါတယ်။မြောက်ကိုရီးယားလူသမားတွေကတော့သူတို့စားဝတ်နေရေးအတွက်ဒီမြေတောင်တူထုတ်တဲ့လုပ်ငန်းမှာဈေးပေါ်ပေါ်နဲ့ဝင်လုနေကြပေမဲ့ဒီကရလာတဲ့နိုင်ငံသားဝင်ငွေတွေနဲ့ဒုံးကျည်စမ်းသပ်ပြစ်လွတ်မှုတွေကိုကင်ဂျွန်အွန်းအစိုးရကလုပ်နေနိုင်တာဖြစ်တယ်လို့သုံးသပ်ကြပါတယ်ခင်ဗျာ။